လူအချင်းချင်းချစ်တယ်လို့ပြောတဲ့စကားလေးရှိတယ်။အဲ့ဒီချစ်တယ်ဆိုတဲ့အရာဟာတောင့်တမှုတွေပါတယ်။ကိုချစ်တယ်လို့ तू ပြန်ချစ်စေချင်တယ်။ကိုလက်ရောတယ်လို့ तू ပြန်လက်ရောစေချင်တယ်။ကိုဘေးလိုက်တယ်လို့ तू စီကလည်းပြန်ပြီးတော့ရချင်တယ်။အဲ့ဒါချစ်တယ်လို့ပြောနေကြ။အဲ့ဒီအချစ်ကတဏှာပဲ။အဲ့ဒီအချစ်ဒီလောဘကိလေသာတသက်ပဲတမတ်တယ်ဆွဲလန်းတယ်ချစ်ခင်တယ်ဆိုတဲ့သဘောတရားသည်တဏှာပဲဒါကြောင့်မအေးချမ်းကြတာငါချစ်တယ်လို့ तू ပြန်မချစ်ဘူးငါမေတ္တာပေးရတာနဲ့ तू ကမေတ္တာမပေးဘူးဆိုတာအဲ့ဒါမေတ္တာမှမဟုတ်တာတကယ်မေတ္တာအစစ်ကအပေးတသက်စေတနာကောင်းကျိုးလိုလာတဲ့စေတနာတသက်မေတ္တာဆိုတာကအာရောဒချစ်တယ်ဆိုတာကတဏမတူဘူးချစ်တယ်လို့ပြောနေကြတဲ့အရာကမိဘကပဲသားသမီးကိုပြောပြောအဲသားသမီးပြန်ပြီးတော့ချစ်တာကိုလိုချင်နေတယ်ဆိုရင်အဲဒီချစ်တယ်ဆိုတဲ့အရာကဂေဟတိတာပေမလို့ခေါ်တယ်အိမ်သူအိမ်သားတွေထားတဲ့ချစ်ချင်းတဏပဲမေတ္တာကြတော့အဲဒီလိုမဟုတ်ဘူးကောင်းကျိုးလိုလားမှုတသက်ပဲသူပြန်တုံ့ပြန်သည်ဖြစ်ပါစေမတုံ့ပြန်သည်ဖြစ်ပါစေဘလို့မှမခံစားဘူးကျမ်းမချမ်းသာပါစေဆိုသူအလုတ်ကပြေဆုံးသွားပြီခလုံးမတီစုမညိပါစေနဲ့ဆိုတဲ့စိတ်စေရနာလေးထားပေးလိုက်တာအဲ့မှာပြေဆုံးသွားပြီဘာမှသူ့ကိုပြန်ပြုံးပြတာလည်းမလိုချင်ဘူးသူ့ကိုပြန်ကျေးဇူးဆက်တာတွေလည်းမတောင့်တဘူးကိုလှုပ်ပေးလိုက်တာသူအဆင်ပြေသွားပြီဆိုပြီးပြီဒီနေရာမှာလည်းသူဖြတ်ထားလိုက်နိုင်တယ်အဆင်ပြေသွားပါစေ။ခလုံးမတီစုမညိပါစေနဲ့။သွားလန်းလာလန်းဖြောင့်ပါစေ။လုံးသမျှအဆင်ပြေပါစေ။အရမေတ္တာပဲ။အဲ့တော့ကိုယ်ဟာသူ့ကိုသွားလန်းလာလန်းဖြောင့်ပါစေလို့မေတ္တာစကားပြောလိုက်လို့ဟိုဘက်ကလူဟာကိုယ်ကိုပြုံးတောင်မပြဘူးဆို။အဲငါစုတောင်းတာလေးကိုပြန်တောင်ပြုံးမပြပါလားဆို။ဒါမေတ္တာပြတ်တာလို့ခေါ်တယ်။မေတ္တာမစစ်ဘူး။တော်တာပြန်ဖြစ်သွားတယ်။ငါပြောရတာနဲ့ငါတော့အတိအမှန်မပြောပါလား။ငါကသူ့ကိုကောင်းကျိုးလိုလားတဲ့အလုပ်တွေလုပ်ပေးပေမဲ့ကောင်းကျိုးဖြစ်စေမဲ့အရာတွေညွှန်ကြားပေးပေမဲ့အတိအမှန်တော့မပြောပါလားဆိုပြီးတော့ဒေါသထွက်သွားတယ်လေ။သူ့ဘက်ကတုံ့ပြန်မှုမလာလို့ဆိုပြီးဒေါသထွက်သွားတယ်လေ။အဲ့ဒါမေတ္တာမှမဟုတ်တာ။မေတ္တာသည်အာဒေါသ။ဒေါသမရှိဘူး။ပြင်းမလို့တော့တဘောမရှိဘူးအပြင်းမြင်တဲ့တဘောမရှိဘူးမုန်းတဲ့တဘောမရှိဘူးအဲ့တဘောတွေမရှိတဲ့အာဒေါသကိုမေတ္တာလို့ခေါ်တာမရောလိုက်နဲ့မေတ္တာဒီလူတိုင်းနဲ့မတန်ပါဘူးလို့ပြောနေတာဟာတဏှာကြီးပေးပြီးတော့မေတ္တာလို့ထင်နေလို့ပြောကြတာတကယ်မေတ္တာကအမျိုးလဲမခွဲခြားဘူးတစိမ့်လဲမခွဲခြားဘူးအားလုံးပေါ်မှာတန်းတူပဲအရာကိုမေတ္တာလို့ခေါ်တယ်အချစ်ကတဏမေတ္တာကအာဒေါသမတူတဲ့နှစ်ခုကိုတူလေတဲ့အောင်နဲ့ရောပြီးတော့မပြောပါနဲ့ကိုမေတ္တာပေးလို့သူကမေတ္တာလည်းပြန်မပေးပါဘူးလို့ပြောတာဟာမေတ္တာတကယ်မပေးလို့ပါပေးတဲ့အရာကတဏတတ္တာပေးတာပါချစ်တယ်လို့ပြောတော့တောင့်တမှုနဲ့ရောထွေးနေတော့တဏတတ္တာပါပဲနားလည်ပါစေလို့ဆူတောင်းပေးပါလေအဲ့ဒီတဏှာနဲ့ချစ်နေသမျှကာလပတ်လုံးအမြဲတမ်းပူလောင်နေရပါလိမ့်မယ်မေတ္တာနဲ့ချစ်တာမဟုတ်ပဲကောင်းကျိုးလိုလားတာလို့ဆိုရတယ်အဲ့ဒီမေတ္တာစိတ်အစစ်နဲ့ကောင်းကျိုးလိုလားခြင်းတတ္တတာရှိမယ်ဆိုရင်ဒေါသလည်းမထွက်ရတော့ဘူးမုန်းလည်းမမုန်းရတော့ဘူးအေးချမ်းပါလေဒါကြောင့်အလုံးသောပရိသတ်အပေါင်းတဏှာနဲ့မချစ်ကြပဲနဲ့မေတ္တာဖြင့်သာစောင့်ရှောက်တတ်ပါစေလို့ဆုတောင်းပေးပါရစေ။အားလုံးအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ။